mingala ba di ni ju a di shooting grid ne camera ne akhu tat ti a ma chait phu de u bo no kha ma ma chait phu de lo akhu di battery le wae pi wa so ju chait ji ba me di ni blo chait ya le so a chait ni le u pyo pyat da ma phit par ae a la so yin ju ne tu tu like ji ya a lo patthama so battery u the ba me so battery the bo twat ko di anaw ma shi ye di ha le the u battery the me bo no tu a khlauk နောက်ခုရှိရပေါ့เนาะနောက်ခုရှိရဒီဟာကိုဒီဘေးနားဟာလေးကိုဖိအပြင်ကိုထုတ်ခြင်းနဲ့မှာသူကဖိအောက်ကိုဖိရတာပေါ့เนาะအဲ့လိုဖိပြီးတော့တွန်းလိုက်လို့ရှင်ထွက်လာပါတယ်ပေါ့เนาะလာလို့ရှင်ဒီမှာအဲဘက်ထရီထည့်နေရာလေးရှိတော့ယူရလို့ရှင်ပြန်ပိတ်မယ်ဆိုရင်ဘက်ထရီထည့်ပြီးပါပါပြီဒုတိယတက်ဆင်းကတော့ကဲကင်မရာနဲ့ဂရစ်နဲ့ ໄຂໄລແມ່ບໍນໍສໍໂຕອະລໍເລ່ໄລລະອູແມ່ຊິປິດາອາສໍລູຊິນກາມາແນ່ໄຂປິວ່າລູຊິນຈູເຊັດຕິງໂອຕາມແມ່ບໍນໍປະທໍມາຊົງມາຊົງເບຍອັນນີ້ຍິນຕາມແລ້ສໍປາວອອນໄລປິຍໍປະທໍມາຊົງເມນູບໍດັນໂອຕາມແມ່ບໍນໍເມນູບໍດັນ นี่ปอดเอาตั้วไปแล้วရှင်ဒီမှာအပေါ်ဆုံးမှာသူကခလုတ်လေးရှိရဲ့ပေါ့နော်ဒီခလုတ်လေးရှိရဲ့အဲ့ဒီထဲမှာဒီကဘာလုံးဟာပေါ့နော်ကဘာလုံးခလုတ်ကိုနေလိုက်ပါကဘာလုံးခလုတ်ကိုနေလိုက်လို့ရှင်အောက်မှာပါရေးရှိလဲဆိုတော့ဒီပထမဆုံးတွေ့ရတဲ့အောက်ဆုံးကဘလူးတုသက်တီးပေါ့နော်အဲ့ဒါလေးကိုနေလိုက်ပါဘလူးတုသက်တီးနဲ့မှာဆိုလို့ရှင်အရင်ဆုံးဘလူးတုအဲဒီဖန်ရှင်ပေါ့နော်အဲ့ဒါ
out my pinny as in the above colloquial nailaba on loadaba. You are lushing, do the club or not, the bearing, so they how nailaba. A bearing low mess solution, Palopolis or the better shade channel beyond the barman, a shade channel, the photo cologne, the club or not, the above club or not, a how a jai. ငါးဆက်ကန်းအောင်နှိပ်ထားပါမယ်ဒါဆိုရင်အပေါ်ခလုတ်ကလေးရဲ့ခကုနေပေါ်လာရင်နှိပ်ပါမယ်ခကုနေကိုဒါဆိုရင်သူကဘယ်ရင်ရှိမှစတာဆိုပြီးတော့ပေါ်လာတယ်ပေါ့နော်အဲဘယ်ရင်ကိုရှိမှစတာဆိုပြီးတော့ပေါ်လာတယ်အဲဒါဆိုရင်ခကုနေကိုတစ်ချက်ထပ်နှိပ်ပါမယ်နောက်ပြီးသွားလို့ရှင်ပြန်ပြီးတော့ ဒုတိယ page မှာဒီကဘာလုံးအောက်ကပဲပေါ့နော်ဒုတိယ page ရဲ့ဒုတိယနာမည်ဖြစ်တဲ့ဒီ Bluetooth remote control ဆိုတဲ့နေရာပေါ့နော် Bluetooth remote ကိုသူကဒါဆိုရင် on လုပ်ရမှာပေါ့နော်ပထမဆက်ချင်းမှာအော့ဖ်ဖြစ်နေပြီမဲ့ဒါကိုလည်း on လုပ်ထားရပါမယ်အဲ့ဒါဆိုလို့ရှိရင်တော့ရိုက်လို့ရသွားတဲ့အနေအထားဖြစ်သွားပါပြီဒါဆိုရင်ကျူတို့စမ်းရိုက်ကြည့်ပါမယ်ဆိုလို့ရှိရင်အခုစမ်းရိုက်ကြည့်မယ်ပေါ့နော်စမ်း
ဖြစ် နေ ပြီ ပေါ့ เนาะ ဒါ ဆိုရင် function ဖြစ် ပါတယ် နောက် ဓာတ်ပုံ ရိုက် ကြည့် မယ် ပေါ့ เนาะ ဒါ ဓာတ်ပုံ မဟုတ် ဖြစ် သွား ပြီ ဆို တော့ photo အဲ ရိုက် လို့ ရတယ် ပေါ့ เนาะ နောက် ဒါက တော့ zoom ဆွဲ တဲ့ ခလုတ် ပေါ့ เนาะ ဒါ ဆို ရင် zoom in ဖြစ် မယ် ဒီ အောက် ကကြ တော့ ပြန် ပြီး တော့ ဆွဲ တဲ့ ခလုတ် zoom out ပေါ့ เนาะ ပြောရရင်ဒီခလုတ်ဒီခလုတ်လေးကတော့ဒါဒီဘိုကဲလောက်တာပေါ့เนาะဥမာဆိုရင်ဒီဟာကိုဘက်ဂရောင်းကိုဘိုကဲလောက်ချင်ဒီခလုတ်တစ်ခုတည်းနဲ့ဘိုကဲလောက်လို့ရပါတယ်ဒါဆိုရင်တစ်ခက်နေလာလို့ရှင်ဘိုကဲဖြစ်သွားပါမယ်ပြန်ပြီးတော့ဘိုကဲမလောက်ချင်တော့လို့ရှင်နောက်တစ်ခေါက်ထပ်နေလို့ရပါတယ်ဒါပေါ့เนาะဟိုရင်ဒီလော့ကတော့ဘယ်နေရာလဲလော့တော့မသိဘူးပေါ့เนาะ ဒါလေးကိုမတုံးတက်သေးပါဘူး။ဂျန်နဲ့ခလုတ်တရားတော့ဒါကျတို့ဒီရိုက်လို့ရှင်တုံးလို့ရတဲ့ခလုတ်တွေပေါ့เนาะအခုဆိုလို့ရှင်ဒီ group နဲ့အဖုန်းကတော့ချိန်သွားပြီဖြစ်ပါတယ်။ဒါဆိုရင်ကျတို့ဒီ group ကိုတုံးပြီးတော့ဗီလော့တွေရိုက်လို့ရပါပြီ။အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။နောက်ထပ်ဗီလော့လေးတွေမှာပြန်လည်ဆက်လို့ကြပါမယ်။ဘိုင်ဘိုင်။